Okay, that's what you're saying that you want to find the length of the antitude. Find, shall we be the length of the antitude? And me, the whole, me, me, no? Me, me, we shall go to the shorter side. To so now, but to try your need it. Me, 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 no? And the antitude, and me, so that general populace or the now, but to general term, my child, or swear it. Me, people, no? Trigger, and the Uma, general EF. ကျီတတိကံ EFG မှာကျွန်တော်အတူဆိုးတနာရှိမယ်အဲ့အတူဆိုးတနာဒီပုံမှန်ဆိုပါစို့ပေါ့ဗျာကျွန်တော်တို့ EG ပဲဖြစ်တယ်ဆိုပါစို့ဒါဆိုကျွန်တော်ဒီ F မှတ်ကနေပြီးတော့ကျွန်တော်EG မြေပေါ်သို့ဓမ္မချအောင်ဆွဲတဲ့မြေကိုကျွန်တော်တို့အမြင့်မြေလို့ခေါ်တယ်အဲ့ဒီမြေမြေရဲ့ကျွန်တော်တို့ဘာကိုရှာခိုင်းလဲဆိုတော့အလျားကိုရှာခိုင်းတယ်နော်အဲ့ဒီကျဆိုတော့အမြင့်အမှတ်မြေလို့လည်းပြောလို့ရတယ်အမ
know ဘို့သူဆွဲထားတဲ့အမြင့်မြင့်လို့သူကပြောတယ်အဲ့တော့ကျွန်တော်ကအတူဆိုးနာဘယ်နာလဲအဲ့ကျွန်တော်မသိသေးဘူးအဲ့တော့ကျွန်တော်ပထမဆုံးဒီအနာ၃နာစလို့ရဲ့အလျောက်ကိုကျွန်တော်တို့ရှာထုတ်မယ်အဲ့ဒီအချိန်မှာကျွန်တော်တို့တံပိုးအနေဆိုးထွက်လာတဲ့အနာဒီကျွန်တော်အတူဆိုးနာဖြစ်လိမ့်မယ်ဟုတ်ပြီနော်ဒါဆိုကျွန်တော် EF ရဲ့အလျောက်ကိုရှာမယ် FG အလျောက်ကိုရှာမယ်ပြီးတော့ကျွန်တော် EG ရဲ့အလျောက်ကိုကျွန်တော်ရှာမယ်ဟုတ်ပြီဒီဥစ္စာကျွန်တော်စတွေ့ရအောင်နော် solution စတွေ့မယ်စတွေ့မယ်ဆိုတော့ကျွန်တော်ဒီ coordinate point လေးတွေကိုအရင်ရေးလိုက်မယ်နော် E ကဘာဖြစ်လဲဆိုတော့ 0.7 လို့ပေးထားတယ်အဲကျွန်တော် F ကြတော့ 5.-5 လို့ပေးထားတယ်အဲကျွန်တော် G ကြတော့အာကျွန်တော်တို့ဗာပေးထားလဲဆိုတော့ 10.7 10.7 ဆိုပြီးကျွန်တော်ပေးထားတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ပထမဆုံး EF ကိုအရင်ဆက်ရှာမယ် EF ပေါ့နော် EF ကျွန်တော်အလျောက်ကိုရှာတဲ့ formula ကကျွန် square root of h2 minus h1 the whole square plus y2 minus y1 the whole square အဲ့ဒီ formula နဲ့တွဲမယ်ဒါ square root of ကျွန်တော် h2 ဆိုတော့ကျွန်တော်တို့5ဖြစ်သွားမှာနော် 5 minus 0 the whole square plus -5 -7 the whole square ဖြစ်သွားမယ်ဒါကတော့ y2 minus y1 ပေါ့နောက်ကဟာဒါဆို5 minus square ဆိုတော့ကျွန်တော် 5 minus 0 ဆိုတော့5ဖြစ်သွားနော် 5 ကိုနှစ်ထပ်တင်တော့ 35 ရမယ်နောက်ကျတော့ -5 minus 7ဆိုတော့ -12 ဖြစ်သွားမယ်နော်အဲ -12 ဆိုတော့ကျွန်တော်တို့နှစ်ထပ်တင်လိုက်ရင် +144 ဖြစ်သွားမယ်အဲ့ဒါနော် 144 အဲ့တူနှစ်ခုပေါင်းလိုက်တော့ square root of ကျွန်တော် 169 ဆိုပြီးထွက်မယ်အဲ့တော့ကို square root ရှာနေအဖြစ်ဒီ13ဆိုပြီးထွက်မယ်ဟုတ်ပြီနော်ဒါဆို EF ကိုရှာပြီဆိုတော့ကျွန်တော်တို့ FG ကိုဆက်ရှာမယ် FG ကြည့်လိုက်တော့ square root of FG နော် FG ဆိုတော့10ကနေပြီးတော့5ကိုနှုတ်မယ် the square plus ကျွန်တော် 7 ကနေပြီးတော့ -5 ကိုနှုတ်မယ် the square ပေါ့နော်ဒါလည်း h2 minus h1 the square plus y2 minus y1 the square အဲ့ဒီ formula သုံးထားနော်ဒါဆိုကျွန်တော် 10 က5ကိုနှုတ်တော့5ထွက်လာမယ်5ကိုနှစ်ထပ်တင်တော့ 35 ပဲရမယ် plus the 7 minus minus 5 ဆိုတော့ minus minus of plus ဖြစ်သွားပြီ7 and 5 နဲ့ပေါ်တော့12ကိုနှစ်ထပ်တင်တော့144ဖြစ်သွားတယ်အဲ့တော့ဘယ်လိုရလဲ169ဆိုပြီးရတယ်အဖြေက30ပဲထွက်တယ်အဲ့တော့ဘာသွားတွေ့လဲဆိုတော့ဒီ EF နဲ့ FG နဲ့အလျားကျွန်တော်တူနေပြီเนาะ FH ရဲ့တူနေပြီဆိုတော့ဒီတတိကံဒီကျွန်တော်တို့ဒီတူဆိုးနားလည်းရှိတယ်ဆိုတော့သိချင်သွားပြီ EG တွေတူဆိုးနားပဲဟုတ်ပြီနော်ဘာဖြစ်ဆိုသူကနှစ်နာညီနေပြီဆိုတော့နောက်တနာဘလူးနီနဲ့မှသူတို့နှစ်နာတည်းရှိလို့မရတော့ဘူးဒါဆိုရင်အတူဆိုးနာဆိုတာမရှိတော့ဟုတ်ပြီနော်ဒါဆိုရင်ဒီနှစ်ခုကတူနေပြီဖြစ်တဲ့အတွက်ထွက်လာမယ့်ကြံတနာဒီအတူဆိုးနာဖြစ်မယ်ဆိုတော့ကျွန်တော်တို့ကြူပြီးတော့ဆုတ်ပေါ့စစ်စားထားလို့ရတယ်နော်ဒါဆိုရင် EG ဒီကျွန်တော်တို့အတူဆိုးနာဖြစ်သွားပြီအဲဒီတော့ကျွန်တော်တို့ဒီတတိကံကိုပြန်ကြည့်မယ်ဆိုရင်လည်းကျွန်တော်တို့ကြံတနာကအတူဆိုးနာဖြစ်တဲ့အတွက်ဒီအနာနှစ်နာကအလျားကတူနေတယ်အဲ့တော့ဒီတတိကံဒီနှစ်နာညီတတိကံဖြစ်သွားပြီဟုတ်ပြီနော်โอเคပါဒါတော့ကျွန်တော်တို့အဖြေနှလုံးအဖြေနှစ်ခုပေါ့နော်အဖြေနှစ်ခုထွက်လာချင်းပေါ့ကျွန်တော်တို့အသုံးသက်ကြည့်တာဖြစ်ပါတယ်အဲပြီးတော့ FG ကိုပြီးတော့ကျွန်တော်ပါရှာမယ်ဆိုတော့ကျွန်တော် EG ကိုရှာမယ် EG ဆိုတော့ square root of h2 minus h1 the whole square plus y2 minus y1 the whole square အဲ့ဒီ formula နဲ့တွဲမယ်နော် EG ဆိုတော့ကျွန်တော်တို့ g ထဲကနေပြီးတော့ e ကိုနှုတ်မယ်ဆိုတော့10 minus 0ဖြစ်သွားမယ်နော် 10 minus 0 the whole square plus နောက်တစ်ခုကကျွန်တော် 7 minus 7 the whole square ဖြစ်သွားတယ်ဒါဆိုရင် 10 minus 0 ဆိုတော့10ဖြစ်သွားမယ်
10 square ဆိုတော့တရားဖြစ်သွားမယ်နောက်ကတော့0ဖြစ်သွားပြီเนาะဒါဆိုဖြေက10ထွက်သွားတယ်ဟုတ်တယ်ကျွန်တော် eg တဲ့အတူစုနာဖြစ်သွားပြီအဲ့ဒီမှာကျွန်တော်တစ်ချက်သတိထားမိတဲ့ကကျွန်တော်တို့ဒီ eg မှာကျွန်တော်ကြည့်လိုက်ပါ y ကို 3.2 တူနေတယ်အဲ့တော့ဒီမြင်းဒီဘယ်မြင်းနဲ့ပြန်ဘယ်ဝေယူနဲ့ပြိုင်နေမလဲဆိုတော့ကျွန်တော် x ဝေယူနဲ့ပြိုင်နေမယ်ဟုတ်ပြီเนาะဒါဆိုပုံကကျွန်တော်ကြည့်လိုက်မယ်ဆိုရင်ကျွန်တော်နှစ်နာရီတတိကံပါတော့ဒီ h ဝင်နေပြင်နေတဲ့နှစ်ခုရှိမယ်ပြီးဒီဘက်အလေးရဒီဘက်အလေးရဒီလိုမျိုးတူနေတဲ့ပုံဖြစ်မယ်နှုတ်မူရင်လည်းကျွန်တော်ဒီအောက်ကိုဆင်းနေတဲ့ပုံဖြစ်မယ်ဒီနှစ်ပုံမှာတပုံပဲဟုတ်ပြီနော်ကျွန်တော်တွေးကြည့်တာတော့နော်ကျွန်တော်ဘာမှမတွေ့သေးဘူးစဉ်းစားကြည့်တာပါဟုတ်ပြီအဲ့တော့ကျွန်တော်ဒီအနောက်သုံးနိုင်အလေးရကိုလည်းရသွားပြီဒါဆို eg ဒီဘာနာဖြစ်သွားပြီဆိုကျွန်တော်အတူစုနာဖြစ်သွားပြီထို့ကြောင့် so eg is the shortest side ပေါ့EG ဒီကျွန်တော်တို့အတူဆူနာဖြစ်သွားပြီเนาะ shorter side အတူဆူနာဖြစ်သွားပြီအဲ့တော့ကျွန်တော်တို့ဒီအတူဆူနာပုံတို့ကြာနေတဲ့ကျွန်တော်တို့မြင်းမှန်ကြာနေတာပေါ့เนาะဟိုမှာဒေါမတ်ကြာနေတဲ့မြင်းရဲ့အလယ်ကိုရှာခဲ့အဲ့တော့ကျွန်တော်ဒီ F ကနေပြီးဒီ EG ပုံကိုကြာမှာဖြစ်တယ်အဲ့တော့ဒီ EG ပုံမှာကျွန်တော်တို့ဒီ F ဒေါမတ်ကြာတဲ့အမှတ်တမှတ်ဆိုတာရှိလိမ့်မယ်အဲ့တော့ဒီကျွန်တော်တို့မြင်းတမြင်းကိုကျွန်တော်ဆွဲမယ်ဘယ်လိုဆွဲမလဲဆိုတော့ draw ဆွဲတယ်အဲ့တော့ဒီ EG ပုံတို့မှတ်မြေတစ်ခုဆွဲမယ်ဟုတ်နော်အဲ့တော့ F ကနေပြီးဆိုတော့ F နံပါတ်နောက်တစ်ခုပြေးလိုက်မယ်ကျွန်တော် FH လို့ပဲပြေးလိုက်မယ်နော် FX ဆိုတဲ့မြေတစ်ချောင်းကိုဆွဲတယ်ဘယ်ဘောတို့ထပ်မချောက်ဆွဲလဲဆိုတော့ EG ဘောတို့ perpendicular ထပ်မချောက်အောင်မြေတစ်ချောင်းကျွန်တော်တို့ဆွဲလိုက်တယ်ဟုတ်ပြီနော်အဲပြည့်ကျင်တဲ့ဘက်ကကျွန်တော်တို့ဒီအတူဆုံးသောဖြစ်တဲ့ EG ဘောတို့ကျွန်တော် F မှတ်ကနေပြီးတော့ကျွန်တော်တို့မြေမှတ်တစ်ခုဆွဲလိုက်တယ်အဲ့တော့ကျွန်တော်စာနဲ့ရေးလိုက်တာနော်ဒါဆိုရင် FH ဒီကျွန်တော်တို့သူလိုချင်တဲ့ဒီ attitudeof the attitude to the shorter side ပေါ့နော် egd အဲ့တော့ attitude to the shorter side ဖြစ်သွားပြီ fh ပေါ့နော်ဒါဆိုရင်ကျွန်တော်စာလေးရေးပြလို့ရတယ်ထို့ကြောင့် so fh is the ဘယ်လိုလဲဆိုတော့ attitude ဖြစ်တယ် attitude ဖြစ်တယ်ဘယ်ပေါ်သို့ to the shorter side ပေါ့နော်ကျွန်တော်တို့အတူဆူနာပေါ်သို့ဘာဖြစ်လဲမြင့်မက်ကြတဲ့နင်းဒီဘယ်သူဖြစ်သွားပြီလဲ FH ဖြစ်သွားပြီဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီ FX ဆိုတော့ကျွန်တော်တို့ X ဆိုတဲ့ဟာကြီးဒီကျွန်တော်တို့ကိုယ်တိုင်ဘလို့ဆိုဘလို့ရှိပဲဆိုတာမသိဘူးကျွန်တော် F ကြတော့သူကပေးထားတယ်ဘာဖြစ်ဆိုကျွန်တော်တို့ရှာမှာဒီ FH ကိုရှာမှာလေအဲ့တော့ကျွန်တော်ဒီ X ဆိုတဲ့ဟာဒီကိုယ်တိုင် point ဘလို့မှရှိနေတယ်ဆိုတော့ကျွန်တော်တို့မသိဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ x ရဲ့ coordinate point ကိုအရင်ကျွန်တော်တို့ရှာနေမယ်အဲ့တော့ h coordinate point ကိုပြန်တစ်ချက်ပြန်ကြည့်မယ်ဆိုရင်ပုံကနှစ်နာရီတတိကံဖြစ်နေတယ်အဲ့တော့ကျွန်တော်နှစ်နာရီတတိကံကိုဒီနှစ်နာရီတတိကံတစ်ခုရှိတော့ဗောနော်ဒီနှစ်နာရီတတိကံတစ်ခုမှာအဲ့နှစ်နာကဘာဖြစ်နေလဲညှိနေတယ်အဲ့နှစ်နာရီတတိကံတစ်ခုမှာဒီအမှတ်တမှတ်ကနေပြီးတော့ဒီလိုမြင့်မက်ချောက်အောင်ဆွဲလိုက်တဲ့မြင်းဒီဒီအောက်ခြေမှာကျတဲ့ဒီ base မြင်းဗောနော်ဒီအောက်ခြေမြင်းကိုကျွန်တော်တို့ဘာလို့လဲဆိုတော့ tail web ပိုင်းတယ်ဒီတစ်ခုကျွန်တော်တို့ဒူသွားတယ်အဲ့တော့ဒီနေရာမှာ f ရှိတယ်ဆိုတော့ဒီနေရာမှာ x ရှိတယ်ဆိုတော့ဒီဆိုဒီ x ဒီ eg ရဲ့ဘယ်မှာရှိနေလဲဆိုတော့ကျွန်တော် main point မှာရှိနေတယ်ဘာဖြစ်လို့ဆိုပုံကကျွန်တော်တို့နှစ်နာရီတတိကံပုံဖြစ်နေလို့ဟုတ်ပြီနော်နောက်ကြည့်တင်ကံပုံဖြစ်နေတော့ x ဘာဖြစ်သွားလဲ eg ရဲ့ mid point auto ဖြစ်သွားတယ်ဟုတ်ပြီနော်အဲ့ဒီကျွန်တော် formula လေးရှိရနော်ကျွန်တော်ငယ်တန်းလေးမှာသင်ပေးပါတယ်အဲ့တော့ဒီ x ဆိုတာဒီဘာဖြစ်လဲဆိုတော့ကျွန်တော် mid point ဖြစ်သွားမယ် eg ရဲ့ mid point ဖြစ်သွားမယ်ဘာဖြစ်လို့ mid point ဖြစ်တာလဲကျွန်တော်တို့ကဒီနှစ်နာရီတတိကံဖြစ်နေလို့ဒါဆို ef နဲ့ fg ဒီတူနေတယ်ဒါကြောင့်မလို့ဆိုဒါကြောင့် track ကကျွန်တော် efg ဒီ is and အစစလက်ဖြစ်သွားတယ်เนาะနှစ်နာရီတတိကံဖြစ်သွားတယ်အစစလက်နှစ်နာရီတတိကံဖြစ်သွားတယ်နှစ်နာရီတတိကံဖြစ်တဲ့အတွက်ဒီနားပေါ်တို့ကျွန်တော်တို့ဘာလဲမြင်းမချောက်အောင်ဆွဲလိုက်တဲ့မြင်းအမှတ်ဒီကျွန်တော်ဘာဖြစ်သွားလဲမစ်ပွိုင့်ဖြစ်သွားတယ်အလဲမက်ဖြစ်သွားတယ် EQ ကိုထပ်ပတ်ပိုင်လိုက်တယ်ဟုတ်ပြီเนาะဒီအမှတ်တမှတ်ကနေပြီးတော့နောက်တစ်နောက်ပေါ်တို့မြင်းမချောက်အောင်ဆွဲလိုက်တဲ့မြင်းကဘာဖြစ်နေလဲအလဲမက်ဖြစ်သွားတယ်ဘာဖြစ်လို့အလဲမက်ဖြစ်တာလဲဒီတတိကံ EFG ဒီကျွန်တော်နှစ်နာရီတတိကံဖြစ်နေလို့ကျန်တဲ့နားလေးမဆိုမရောက်ဘူးเนาะကျန်တဲ့တတိကံကျန်တဲ့တတိကံမဆိုမရောက်ဘူးအခုနှစ်နာရီတတိကံဖြစ်တဲ့အတွက်ရသွားတာဟုတ်ပြီနော်သုံးနာရီတတိကံဆိုလည်းရတယ်သုံးချက်တတိကံလည်းအဲ့လိုပဲကျွန်တော်တို့ဘယ်သုံးနာဆိုလို့ညီတဲ့အတွက်ဘယ်နောက်ကိုပဲကျွန်တော်ထပ်မချက်အောင်ဆွဆွဲဒီဓမ္မချက်အောင်ဆွဲလိုက်တဲ့မြင်းကအဲ့ဒီသူကြတဲ့မြင်းပေါ်သို့ဘာဖြစ်လဲဆိုတော့ဒီ base မြင်းပေါ်เนาะအခြေမြင်းပေါ်ကိုဘာဖြစ်လဲထက်ဝက်ပိုင်းတယ်အခြေမြင်းကိုတဝက်တိတိပိုင်းတယ်မတော်ညတတိကံဆိုလည်းအဲ့လိုပဲဒီသုံးညတတိကံပဲဆိုပါစို့ပေါ့နော်ကျွန်တော်ဒီလိုပဲဆက်ဆွဲကျွန်တော်ဒီလိုပဲဆက်ဆွဲဒီလိုပဲဆက်ဆွဲဒါဆိုဒီနေရာမှာအကုန်လုံးထပ်မချနိုင်မယ်ဆိုရင်ဒီနားလေးအကုန်လုံးဘာလို့လဲကျွန်တော်တို့ထက်ဝက်ပိုင်းတယ်အဲ့ဒါလေးမှတ်ထားပါနော်အဲ့မှတ်ထားပါအဲ့ဒါ geometry ပါပေါ့နော်မှတ်ထားပါရေးကြည့်ပါလေ
ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်ဒီ h ဒီကျွန်တော်တို့ midpoint ဖြစ်သွားပြီဒါဆိုရင် h is the midpoint of is the midpoint of eg ဖြစ်သွားပြီနော် eg ရဲ့ element တွေပါဖြစ်သွားပြီလက် h ဖြစ်သွားပြီအဲ့တော့ကျွန်တော် h ရဲ့ coordinate ဘက်ကိုရှာမှာနော်ဒီကျွန်တော် midpoint ဖြစ်တာပြောသေးတယ်အဲ့တော့ကျွန်တော်တို့ x ရဲ့coordinate ဘက်ကိုလို့ကျွန်တော် midpoint ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီ x ရဲ့ coordinate ဘက်ကိုကျွန်တော်တို့လွယ်လွယ်လေးရှာလို့ရသွားပြီဘာလို့ဆိုကျွန်တော် main point formula ရှိတာကိုအဲ့တော့ eg ရဲ့ main point h ကိုကျွန်တော်တို့ရှာလိုက်ရပါမယ်အဲ့တော့ကျွန်တော်တို့h အမှတ်ကိုတခါတည်းတန်းရှာမယ်နော် main point of eg လို့ပြောလို့ရတယ် then main point of eg ပေါ့ main point of eg ဒီဘာနဲ့တူလဲ x နဲ့တူတယ်သူ့ရဲ့ coordinate ဘက်ကိုကျွန်တော်တို့ရှာရမှာအဲ့ဆိုကျွန်တော် formula လေးထည့်မယ် h1 + h2 / 2, y1 + y2 / 2အဲ့တော့ eg ဆိုတော့ e အမှတ်လည်းသိတယ် g အမှတ်လည်းသိတယ်ကျွန်တော်တခါတည်းတန်းရှာလိုက်ရုံပဲအဲ့တော့ e ရဲ့ coordinate ဘက် h coordinate ဘက်က0 g ရဲ့ coordinate ဘက်က10ဆိုတော့0 + 10ဖြစ်သွားမယ် / 2 / နောက်တစ်ခုကျတော့ကျွန်တော်တို့ y ဆိုတော့7နဲ့7ပဲနော်7 + 7 / 2 ဖြစ်သွားမယ်နော်အဲ့တော့ကျွန်တော်တို့0 + 10 ဆိုတော့10ဖြစ်သွားမယ် 2 နဲ့စားလိုက်တော့5ဖြစ်သွားမယ်နောက်တစ်ခုကြတော့ကျွန်တော် 7 + 7 ဆိုတော့ 40 2နဲ့စားလိုက်တော့ကျွန်တော်တို့ဘယ်လိုရမလဲ7ပဲရမှာเนาะဒါဆိုရင် 5, 7 ဆိုပြီးရသွားမယ်ဒါဆိုရင် x ရဲ့ midpoint ရသွားပြီ h ရဲ့ midpoint ရမှာတော့ကျွန်တော်တို့ fh ရဲ့အလျားကိုရှာဖို့လွယ်လွယ်လေးပဲကြံပြီဟုတ်ပြီเนาะဒါဆိုရင် fh ရဲ့အလျားကိုရှာမယ်အဲ့တော့ကျွန်တော်တခါတည်း fh လို့ရေးလိုက်လဲရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ကျွန်တော်ဘယ်လိုပြောမလဲဒီ attitude to the shorter side the length of the attitude to the shorter side ပြောလိုက်ရတယ်အဲ့တော့ကျွန်တော်ဖြီးမှာပဲထိုးလိုက်တော့မယ်အဲ့တော့ကျွန်တော် fh ပဲရှာလိုက်မယ်နော်ဒါဆိုရင် fh လို့ချင်းကျွန်တော် square root of h ကျွန်တော်ဘာရှိလဲ formula က h2 - h1 the whole square plus y2 - y1 the whole square ရှိတယ်ဟုတ်ပြီနော်အဲ့ဒါနဲ့ကျွန်တော်တို့ရှာလိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ကြည့်အောင်နော် h2 ဆိုတော့ fh ဆိုတော့ f နဲ့ h f ကကျွန်တော် coordinate point ကဘယ်လိုရှိလဲ 5, -5 ရှိတယ်ဟုတ်တယ်နော်ဒီဟိုကလည်းကျွန်တော်h ရဲ့ coordinate ဘက်က 5, 7 ဆိုပြီးရှိရဲ့အဲ့တော့ h2 - h1 ဆိုတော့ 5 - 5 ဖြစ်သွားမယ်နော် 5 - 5 the whole square plus လေကို y ကြတော့ - 5 - 7 ဖြစ်သွားမယ်နော် - 5 - 7 the whole square ပေါ့ဟုတ်ပြီနော်ဟုတ်ပြီဒါဆိုရှိရတော့0ဖြစ်သွားပြီနောက်က - 5 - 2 - 7ဆိုတော့ - 12ဖြစ်သွားမယ်12ကိုနှစ်တက်ထည့်တော့144ရမယ်အဲ့တော့ square လို့ရှာလိုက်ရင် 12 ဆိုပြီးထွက်သွားမယ်ဟုတ်ပြီဒါဆိုကျွန်တော် fh အလျားကိုရပြီအဲ့ဒီမှာကျွန်တော်တစ်ချက်ပြန်ကြည့်ရင်ဒီဟိုကိုကျွန်တော်တို့ဒီ formula fh ကိုဒီ length formula မရှာဘဲနဲ့ကျွန်တော်တို့ပုံမှန်တကယ်တန်းရှာလိုက်ရတယ်ဘာဖြစ်လို့ဆိုတော့ f ရဲ့ coordinate point နဲ့ h ကျွန်တော်တို့ x ရဲ့ coordinate point မှာ h တူနေတယ်ဟုတ်တယ်နော် x coordinate point တူနေတယ်ဒါဆိုရင်ဒီမြင်းဒီကျွန်တော်ဆွဲလိုက်တဲ့မြင်းဒီ h coordinate point တူတဲ့အတွက်ဘာဝင် unit ပြင်မလဲ y ဝင် unit ပြင်မယ် y ဝင် unit ပြင်မယ်ဆိုဒီ y ဝင်အမှတ်တွေယူလိုက်ရင်ရပြီအဲ့တော့ကျွန်တော် f ရဲ့ y coordinate point က -5 နောက်ပြီးတော့h ရဲ့ y coordinate point က7အဲ့တော့ -5 -7 ဆိုတော့ဒီခါတော့ p ရထွက်သွားတယ်တွဲဆိုပြီးတော့เนาะ7နောက်ဆိုးကနေပြီးတော့ sorry နောက်ဆိုးကနေပြီးတော့ကျွန်တော်အစမှတ်ကိုပြန်ဆိုတော့ဗောနော် fx ဆိုတော့ h ကနေပြီးတော့ f ကိုပြန်လုပ်မှာအဲ့တော့7ကနေပြီးတော့ -5 ကိုပြန်လုပ်ပြီးတော့ +12 လို့ဒီခါတည်းတန်းရေးလိုက်ရတယ်ကျွန်တော်ကတော့ဒီရှင်းအောင်လို့ဒီ formula နဲ့ပဲတွက်လိုက်ပါတူတူပါပဲเนาะဒါဆိုရင်ကျွန်တော်တို့နောက်ဆိုးမှာဘာလုပ်လိုက်မလဲအဖြေထုတ်လိုက်မှာပေါ့ the length of the attitude length of the attitude to the shorter side ပေါ့နော် to the shorter size equal to the plus ရှိမလဲထွဲဆိုပြီးရသွားမယ်အဲ့ဒါတော့ကျွန်တော်နောက်ဆုံးအဖြေထုတ်ပြလိုက်တာဖြစ်ပါနော်ဒီသူမေးထားတဲ့အတိုင်း find the length of attitude to the shorter side ဆိုပြီးတော့ကျွန်တော်တို့အဖြေထုတ်ပြလိုက်တာဖြစ်ပါတယ်ဟုတ်ပါပြီဒါဆိုဒီနေ့ insightဒီ 1.1 ရဲ့ No.9 ကိုကျွန်တော်သင်ပြတာဖြစ်ပါတယ်အဲ့ဒီပို့ဆောင်ကျွန်တော်တစ်ချက်ပြန်သုံးသပ်မယ်ဆိုရင်ကျွန်တော်တို့အမြင့်မင်းဆိုတာသိဖို့လိုတယ်အမြင့်မင်းဆိုတာကကျွန်တော်အနတ်တနာပေါ်သို့ဓမ္မချက်အဆွဲတဲ့မြင်းကို attitude လို့ခေါ်တယ်အဲ့ဒါမြင့်မင်းပေါ့နော်သူမဟုတ်မြင့်မတ်လို့လည်းအမတ်မြင့်မြင့်မတ်ချက်သူလို့ပြောလို့ရပါတယ်အဲ့တော့သူကဒီတတိကံမှာကျွန်တော်အတူဆိုနာတနာရှိတယ်လို့ပြောထားတယ်အဲ့တော့အတူဆိုနာရှိသိဖို့အတွက်ကျွန်တော်တို့ဒီ coordinate point 3ခုကနေပြီးတော့ကျွန်တော်တို့အလျားတစ်ခုချင်းအနားတစ်ဖက်စီမှာရှိတဲ့အလျားတွေအကုန်လုံးရှာထုတ်တဲ့ချိန်မှာကျွန်တော်နှစ်နာကသွားတူတယ်အဲ eg ကြတော့ကျွန်တော်တို့10ဆိုတဲ့တန်ဖိုးအငယ်ဆုံး shorter side ကိုရပါတယ်အဲ့တော့ဒီတတိကံသည်ကျွန်တော်နှစ်နာညီတတိကံဖြစ်နေတယ်အဲ့နှစ်နာညီတတိကံဖြစ်နေမှာဒီ shorter side eg ပေါ်သို့ကျွန်တော်တို့မြင့်မတ်တစ်ခုဆွဲတယ်အဲ့ဒီ eg ပေါ်မှာကြာမဲ့အမှတ်ကိုကျွန်တော် x ဆိုပြီးပြလိုက်တယ် f ကနေဆွဲတဲ့အတွက် fh ဖြစ်သွားတယ်
အဲ့ဒါမျိုးလို့ကျွန်တော်တို့လူချင်းတဲ့ attitude to the shortest side ဆိုတာက fh ဖြစ်သွားမယ်ဟုတ်ပြီနော်အဲ့ဒီအချိန်မှာကျွန်တော်တို့ကတတိကံကနှစ်နှစ်ညတတိကံဖြစ်နေတဲ့အတွက်ဒီ x ဆိုတဲ့ point ဒီဒီအောက်ခြေမြင်းကိုမလုပ်မလဲတဝက်ပိုင်းမယ်တဝက်ဝက်မယ်တဝက်ဝက်တယ်ဆိုတာကဒီအမှတ်သေးဘာဖြစ်သွားလဲ mid point element ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့အာ mid point element လည်းရသွားပြီကျွန်တော် f က f ရဲ့ coordinate point ကိုလည်းသိတယ်ဆိုတော့ဒီ fh ရဲ့ area ကိုကျွန်တော်တို့လွယ်လွယ်လေးရှာလိုက်ရပါမယ်ဟုတ်ကဲ့ပါဒီနေ့ပေါ်တော့ကျွန်တော်ဒီ exercise 1.1 ရဲ့ number 9ကိုကျွန်တော်သင်ပြပေးတာဖြစ်ပါတယ်မနေ့ပြန်ကြောင်းပါကျွန်တော်ဒီ exercise 1.1 ရဲ့ကြာနေတဲ့ number 10နဲ့ number 12ပေါ့နော်အဲ့ဒါကိုကျွန်တော်မနေ့ပြန်ကြာရင်10ရော12ရောနှစ်ပုဒ်စလုံးကျွန်တော်မနေ့ပြန်သင်ပေးပါမယ်ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်